တရုတ်ကနော်မြန်မာနိုင်ငံကိုပို့ပြီးတော့လိုအပ်တယ်မြန်မာလူမျိုးကတရုတ်ကိုဒလားလောက်မလိုအပ်ဘူးမင်းအွန်လိုင်းတော့လိုအပ်တယ်နော်ဒါပေမဲ့ဒီပြည်သူလူထုကတရုတ်မရှိလဲရတယ်အဲ့လိုမျိုးဆိုတော့အဲ့ဒီဥစ္စာကိုကဘလို့ငကျင်းစီနဲ့ဘလို့ငကျင်းပြန်ကြောရမလဲပေါ့နော်အဲ့ဒီဥစ္စာစဉ်းစားဖို့လိုတယ်အလုံးမမေလာပါဗျာကျွန်တော်ပြည်သူအားမှာငါတို့တန်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တော့တီလိုသမယကိုကျွန်တော်တို့တွေကျွန်တော်ចောင်းသားလေးចောင်းသားလေးတွေတော့တီလိုသမယတွေမေးဖို့နဲ့ကျွန်တော်တို့အထူးအဲ့တဲ့တော်အနေနဲ့ဆီယမိုင်းဒေါ်မီဝင်းဘတ်ကိုဖိတ်ခေါ်ထားပါတယ်ဗျာဆီယမိုင်းမင်္ဂလာပါဟုတ်ဆီယမိုင်းမင်္ဂလာပါရှင်ကျွန်တော်ဖိတ်ခေါ်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်မကိုနိုင်လည်းအရင်ကပြောထားတဲ့အဲ့ BBN ရဲ့ပြဿနာတစ်ခုပါကျွန်မအများရမနေ့တိုင်းမနေ့တိုင်းကျွန်မဗာလဲအလုတ်ကိုသွားတော့အလုတ်ဆင်းတော့မယ် ready လုပ်နေတဲ့အချိန်မှာ BBN အများရန်နားထောင်ပါတယ်ဆိုတော့အများရန်ကျေးဇူးတင်ပါတယ်လို့သတင်းအတွက်တည်းလည်းကျေးဇူးတင်တယ်ဒီမှာဗာလဲသုံးသက်လိုက်တဲ့ဥစ္စာတွေလည်းကျွန်မကျေးဇူးတင်တယ်နောက်ပြီးတော့ဟိုဖိတ်ခေါ်တဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟိုဆရာမကြီးကူဒီရဲ့ပိုင်းမှာဗောနော်ဒီနဲဟောဖြစ်နေတာဗပြည်သူအနေနဲ့လည်းဒီကိစ္စကိုတော်တော်ကြီးကိုပြည်သူအနေနဲ့လည်းကြောက်ရွံ့နေတယ်ဗောနော်ပြည်သူအနေနဲ့ဘာကြောင့်ကြောက်ရွံ့နေလဲဆိုတော့တရုတ်ရဲ့ဟိုဗောဝင်ပြီးတော့ဆော့ဖက်မှုဗောနော်တရုတ်ရဲ့ဝင်ဆော့ဖက်မှုကကျွန်တော်တို့တော်လန်ရေးအတွက်ကလည်းဟိုဒါပြည်သူအတွက်ကောတော်လန်ပြည်သူအတွက်ကောကြီးမားသောရိုက်ခတ်မှုတစ်ခုဖြစ်လာနိုင်တယ်ဗောဘာကြောင့်လဲဆိုတော့ဒါကျွန်တော်တို့ရဲ့ဒီဘယ်လိုပြောရမလဲဆိုတော့နောက်ပိုင်း၃ဘွဲ့ကကျွန်တော်တို့ဒီတော်လန်ရေးရဲ့အိုင်ဒရောလို့ပြောရမှာဗောဘာလို့လဲဆိုတော့တိုင်းစစ်တာနာယုတ်ကိုပရမသုံးတိမ့်နိုင်ထားတဲ့အဖွဲတစ်ဖွဲဖြစ်တယ်ဗောနော်အဲ့တော့ဒီတရုတ်ရဲ့ဖီးယားကြောင့်တရုတ်ရဲ့တချို့ကိစ္စတွေပိတ်ဆို့မှုကြောင့်ဗောနော်ကျွန်တော်ဒီလာရှိုးကိုပြန်ပြီးတော့မှလက်လွတ်ဆုံးရှုံးရမှာလဲပြည်သူလူထုအနေနဲ့လည်းအရန်ကြောက်နေတယ်ပြီးတော့ကြံတဲ့သူ့ကိုနမူနာယူပြီးတော့မှတိုင်းစစ်တာနာယုတ်တွေကိုတိမ့်ဖို့လုပ်နေတဲ့တော်လိုင်းတပ်ဖွဲ့အနေနဲ့ကြတော့လေသူတို့နမူနာကြည့်နေရတာဖြစ်တဲ့အတွက်ငါတို့ကြရင်ရောသူတို့လိုဖြစ်သွားမှာကြောက်ရပါလားဆိုတဲ့စိတ်တွေပေါ့နော်အဲ့ဒီစိတ်တွေလည်းဝင်နေကြတယ်ပေါ့တချို့လူငယ်တွေမှာပေါ့နော်ဒါတော်လန်ကြီးမှာဟိုကလေးကလှုပ်ခဲ့တဲ့လူကြီးတွေကတော့ဒါထိမ့်သိမ့်စဉ်းစားနိုင်တယ်ပေါ့နော်လူငယ်တွေမှာတချို့အဲ့ဒီအတွေးတွေဝင်နေတာပေါ့အဲ့တော့ဒီတရုတ်ဝင်ပြီးတော့ဆွတ်ဖက်နေတဲ့ကိစ္စနဲ့ပတ်သက်လို့ရောဒါဆီယမိုင်းအနေနဲ့ဘယ်လိုမြင်လဲပေါ့နော်ပြီးတော့ဝင်ပြီးတော့ဆွတ်ဖက်လို့မရအောင်ဘယ်လိုတွေလှုပ်တင်လဲဆိုတာလေးနည်းနည်းဆီယမိုင်းအနေနဲ့ပြောပြပေါ့ဟုတ်ကဲ့အဲ့ဒီတရုတ်အနေနဲ့လှုပ်တဲ့ဥစ္စာဟိုနေနေတော့စိုးရင်စရာရှိတာပေါ့နော်ဒါပေမဲ့ကြောက်စရာမလိုဘူးကြောက်စရာမလိုဘူးဘာလို့လဲဆိုတော့တရုတ်ကနော်မြန်မာနိုင်ငံကိုပို့ပြီးတော့လိုအပ်တယ်မြန်မာလူမျိုးကတရုတ်ကိုဒလားလောက်မလိုအပ်ဘူးမင်းအွန်လိုင်းတော့လိုအပ်တယ်နော်ဒါပေမဲ့ဒီပြည်သူလူထုကတရုတ်မရှိလဲရတယ်အဲ့လိုမျိုးဆိုတော့အဲ့ဒီဥစ္စာကိုကဘလို့ငကျင်းစီနဲ့ဘလို့ငကျင်းပြန်ကြောရမလဲပေါ့နော်အဲ့ဒီဥစ္စာစဉ်းစားဖို့လိုတယ်ကြောက်လာပြီဆိုလို့ရှိရင်စဉ်းစားတဲ့ဥစ္စာမရနိုင်ဘူး right စဉ်းစားတဲ့အခါမှာအသေးချာမစဉ်းစားနိုင်ဘူးဆိုတော့ကြောက်စိတ်မမွေးဘဲနဲ့ဟုတ်ပြီဒီဥစ္စာအန်ဒီရော့ရှိတယ်နော်အစိုးရင်စရာရှိတယ်ဆိုအဲ့ဒီဥစ္စာဘယ်လိုနည်းနဲ့ပြန်တုံ့ပြန်မလဲဆိုတာကိုပြန်ပြီးတော့စဉ်းစားဖို့လိုတယ်ဆိုအခုအချိန်မှာကြည်လိုက်လို့ရှိရင်ဗာတယောက်ကလုံနေတာကဒီတော်လှန်ရေးဘက်တော်သားတွေကိုလိုက်ခွဲနေတာနော်ဘာလို့ဆိုသူအဲ့ဒီမှာရှိနေတဲ့အဖွဲတွေကိုအောက်မှာရှိနေတဲ့အဖွဲတွေနဲ့လုံးဝမပူးပေါင်းစေချင်ဆိုတော့သူတို့ကအဲ့ဒီအဖွဲတွေကိုသူတို့တတ်နိုင်တဲ့နေရာနဲ့ pressure တွေပေးနေတယ်နော်နောက်တခြားအဖွဲတွေကြတော့လုံးဝသူတို့ pressure ပေးလို့မရဘူးအဲ့ဒီဥစ္စာကြားထဲမှာကျမတို့ကဘာလုပ်ပေးရမလဲဆိုတော့သူတို့ရဲ့ထောင်ချောက်ထဲမဝင်သွားဘူးသူတို့ကလိုက်ခွဲနေတယ်ဆိုကိုကမခွဲဘဲနဲ့ hey MNDA ရေနော် TNL ရေနော်နားလဲပေးလိုက်သူတို့ပြန်ပြီးတော့ကိုက message ပြန်ပေးမှာနားလဲတယ်တရုတ်ကြောင့်မလို့သူတို့ဒီလိုလုပ်နေရတယ်သူတို့အနောက်မှာတို့အမြဲတမ်းရက်တည်နေတယ်ဆိုတော့ဥစ္စာပြောလိုက်လို့ရှိရင်ကိုကသူတို့ထောင်ချောက်ထဲမဝင်သွားဘူးဘာလို့ဆိုသူတို့ကဒီမှာလိုက်ပြီးတော့ခွင်ဆိုခွဲနေတာဆိုအဲဒါကြောင့်မလို့တော်လိုင်းရင်အောင်မြင်တဲ့အတွက်လဲဒီပူပေါင်းဆောင်ရွက်မှုပဲတရုတ်ကိုပြန်ပြီးတော့တောက်ခံနိုင်ဖို့အတွက်เนาะပြန်ပြီးတော့counter လုပ်ဖို့အတွက်ကလည်းတယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်ပြီးတော့နားလည်မှုတွေတည်ဆောက်တဲ့ဥစ္စာကအဓိက you know အဓိကဘီဟာအဓိကဘီဟာပဲလို့ပြောလို့ရတယ်။ဟောအဓိကတော့စစ်စစ်လုံးလုံးဖြစ်ဖို့ပေါ့နော်။အဲပြီးတော့တယောက်နဲ့တယောက်ပြန်လည်နားလည်ဖို့ပေါ့နော်။အခုချိန်မှာ
အဲပိတ်ဆို့မှုကတော့ရှိတယ်ရှိလို့အဲချို့ခက်ခဲရောရှိတယ်ဒါပေမဲ့အဲ့အဖွဲခက်ခဲနေတာကိုတကယ်စီးလုံးမဲ့ဆိုရင်ခြားအဖွဲကပြန်ပြီးတော့ဖြစ်တင်းပေးတာမျိုးကုညီပေးတာမျိုးတွေကိုဒါစမိုင်းအနေနဲ့ဆိုလိုတယ်ပေါ့နော်အဓိကတော့စီးလုံးမှုရဲ့အင်အားကိုပြန်ပြနိုင်ဖို့ပေါ့နော်အဲအဲ့တော့ကြောင့်အဲကျွန်တော်ကျန်တဲ့အဖွဲတွေအနေနဲ့လည်းဒီလိုပုံစံမျိုးတွေပို့ပြီးတော့ပုံဖော်လိုက်နိုင်ဖို့မျှော်လင့်တယ်ပေါ့နော်စမိုင်းအဲ့တော့ဒါပုံဝင်မိကွန်းစမိုင်းဒါလိုလိုရှင်းဖြေချသွားတာရမ်းမိုက်တယ်ပေါ့နော်အဲ့အဲ့ဒါပေါ့နော်အခုအချိန်မှာဖိအားဖြစ်နေတဲ့အဖွဲတွေကိုအနောက်ဘက်ကလာပြီးတော့ကူညီပေးလိုက်မယ်ဆိုလို့ရှင်အဲ့ဒီဥစ္စာလည်းတယောက်နဲ့တယောက်နဲ့ပေါ့နော်ဒီပူးပေါင်းဆောင်ရွက်မှုတွေပို့ပြီးတော့ကောင်းလာမယ်ဆက်ဆံရေးတွေပို့ကောင်းလာမယ် right အဲ့ဒီကမဖြစ်ခင်မှာတယောက်နဲ့တယောက်နဲ့ကတော့ကစားဖြစ်လိမ့်မယ်ဒါပေမဲ့အဲ့လိုဒီအဖွဲတွေကတကယ်ဟိုဗာအဖိခံနေရတဲ့အခါမှာကိုကလာပြီးတော့သွားပြီးတော့ကူညီပေးလိုက်တဲ့အခါမှာ you know ကိုနဲ့ဒီဥစ္စာအများကြီးနောက်ထပ်ဆက်ဆံမှုတွေပူပြီးတော့အာကောင်းပါမယ် right so အဲ့ဒီဥစ္စာကိုအဖိခံတဲ့ဥစ္စာကိုဟိုဟိုနဲ့ဟိုမကြောက်ဖယ်နဲ့ဒီဥစ္စာအခွင့်အရေးတစ်ခုပါလားမျိုးတယောက်နဲ့တယောက်နဲ့ဟိုနဲ့ဆက်ဆံရေးကောင်းဖို့အခွင့်အရေးတစ်ခုပါလားလို့ပြန်ပြီးတော့စဉ်းစားလိုက်မယ်ဆိုလို့ရှိရင်အများကြီးရတယ် so ကျွန်တော်တို့အများမ်းပြောတယ် crisis တစ်ခုဖြစ်လာရင်အဲ့မှာအခွင့်အရေးအများမ်းတစ်ခုရှိတယ်ဟုတ်ဟဲ့ရုပ်စပြန်ပြီးတော့ခုနပြောဆိုကြောက်ပြီးတော့စဉ်းစားလို့ရှိရင်အဲ့ဒါတွေ့မှာမဟုတ်ဘူးတကယ်လို့စိတ်ငြိမ်နေပေါ့နော်တကယ်စနစ်တကျသုံးသပ်မယ်ဆိုလို့ရှိရင်အဲ့ဒီမှာရှူဒေါင်းတွေအမျိုးစုံရှိတယ်ဟုတ်မနီးတွေမျိုးစုံရှိတယ်ဟဲ့ဆိုတော့အဲ့ဒါဟိုကြောက်နေစရာမလိုဘူးနော်ရုပ်စစဉ်းစားဖို့ကို့မှာအများကြီးအားသာချက်တွေရှိတယ်အများကြီးအခွင့်အရေးတွေရှိတယ်ဆိုအခွင့်အရေးတွေကိုအသုံးချလိုက်ဟုတ်အဓိကတော့စမိုင်းတာမပြောခင်တော့ကျွန်တော်လည်းစိုးရင်ခဲ့တာရှိတယ်ဗောနော်ဘာလို့ဆိုတော့ဒီရမခသာပြန်ပေးရရင်နှမျောစရာရန်ကောင်းတယ်ဗောနော်ပြီးတော့ဒီအတွက်ကိုအသက်တွေချွေးတွေတွေးတွေအများကြီးရင်းနှီးခဲ့ကြတယ်ဗောနော်ပြီးတော့စိတ်သက်ပိုင်းဆိုင်ရာအရာလည်းအဲဒီလိုသာပြန်ပေးရရင်ဒါကျွန်တော်ဘက်ကနည်းနည်းများတော့ထိခိုက်မယ်ဆိုပြီးတော့တွေးပူလာရှိတယ်ဒါပေမဲ့အခုစမိုင်းပြောပြရလို့ကြတော့လေကျွန်တော်အတွက်ကအောင်မြင်ဖို့အတွက်တွန်းအားတစ်ခုလိုပဲမြင်တော့လေဗောနော်အဓိကတော့ဒီဥစ္စာမှာတော့ဘယ်လိုကြော်ဖြတ်မလဲအဲဒါမျိုးပဲတွေးမိရဗောနော်အဲ so ဒီတရုတ်ဆွဲဖက်တဲ့ဥစ္စာကတရုတ်ကကြားညက်ဖို့ဟိုနဲ့အစင်လာဖြစ်လာလိမ့်မယ်ဘာလို့လဲဆိုတော့တရုတ်ဒီလိုမျိုးတကယ်ဆွဲဖက်လာပြီဆိုရှင်ဒါပြည်ပကလာပြီးတော့ you know colony အနေနဲ့အခုဆိုလို့ရှင်သိတဲ့အတိုင်းပဲသူတို့ဗာလဲဒီ company ကိုအလေး you know ဟိုဘန်းပြပြီးတော့ဗောနော်တကယ် boot on the ground လာမယ်ဆိုတဲ့ဥစ္စာကိုအဲ့ဒါဆိုလို့ရှင်ဒါဟို Tibet လုံပြောเนาะအဲ့ဒါမျိုးလောက်လာတာဖြစ်နေတယ်ဆိုအဲ့ဒါမြန်မာနိုင်ငံ colony ဖြစ်ဖို့စတာပဲဖြစ်တယ်အဲ့ဒီဥစ္စာလူတွေကလက်ခံမှာမဟုတ်ဘူးဒီဘက်ကလည်းလက်ခံမှာမဟုတ်ဘူးဟိုဘက်ကလည်းလက်ခံမှာမဟုတ်ဘူးအဲ့ဒီအချိန်မှာတရုတ်ကဂျာအိမ်မှာညက်သွားလိမ့်မယ်တရုတ်ကเนาะစစ်တပ် you know ဒီ hunter ပေါ့เนาะဒီစကတ်စတို့ကိုနားလေဒါပေမဲ့တရုတ်ကမြန်မာလူမျိုးတိုင်းရင်းသားတွေကိုနားမလဲဆိုတော့တရုတ်ဂျာဒီဥစ္စာတရုတ်တဲ့အန်ဒီရရှိတယ်ခုနပြောသလိုပဲဒါငကြင်းစီနဲ့ငကြင်းပြန်ကြော်နိုင်တယ်ဘာလို့ဆိုတော့သူတို့ရဲ့ရင်းနှီးမြှုပ်နှံမှုတွေမြန်မာနိုင်ငံထဲမှာကိုယ့်အိမ်ထဲမှာဟုတ်တယ်ကိုယ့်အိမ်ထဲမှာအားလုံးကအိမ်မှာနေနေတဲ့လူတွေအားလုံးကသူ့ကိုမုန်းတီးလာပြီဆိုလို့ရှိရင်သူဘာလို့မှလဲသူ့ပစ္စည်းတွေအိမ်ထဲမှာရှိနေတဲ့ပစ္စည်းတွေ right ဆိုတော့ပြန်စဉ်းစားရမယ်ငကြင်းစင်နဲ့ငကြင်းဘလို့ပြန်ကြော်ရမလဲဆိုတော့စဉ်းစားရမယ်ဒီ crisis ထဲမှာ opportunity ရှိတယ်ဆိုတာရှိတယ်ရှိကိုရှိတယ်အဲ့ဒီဥစ္စာဘလို့ပြန်သုံးရမလဲဆိုတော့စဉ်းစားဖို့လိုအပ်တယ်အဲ့ဆိုနောက်ထပ်သိချင်တာလေးတစ်ခုသွားလိုက်မယ်ဆရာမကြီးဒါကတော့ဆရာမကြီးပြောပြောနေကြဖြစ်တဲ့ဟာတော့ဒါကျွန်တော်တော်လိုင်းအဖွဲ့လေးကိုစားလဲဒါသိစေချင်တာလဲပါလေပေါ့နော်အဲ့ဒါတော့စစ်တိုက်မှာလားဒါပြီးရင်နိုင်ချင်တာလားအဲ့ဒါနဲ့ပတ်သက်လို့အထက်တဲ့ဝင်လေဒါအဖွဲ့ကြီးလည်းသိရှိသွားအောင်ပေါ့နော်ဆရာကြီးရောက်ပြီပါဟုတ်တယ်ဘယ်လောက်ရေးကြည့်တယ်လဲပေါ့နော်ဟုတ်တယ်တခုခုဗာလေမစ်ရှင်တခုလောက်တော့မယ်ဆိုရင်ကိုကစဉ်းစားမှာဒီမစ်ရှင်ကိုဘလို့ရည်ရွယ်ချက်ပေါ့နော်ရည်ရွယ်ချက်ထုတ်တာလေ right ရည်ရွယ်ချက်ကခုနပြောသလိုပဲစစ်တိုက်မှာလားအောင်မြင်နေတာလားဆိုစစ်တိုက်မှာလားလို့ပြောလိုက်လို့ရှင်ကိုမှနီလန်တခုပဲရှိတယ်စစ်တိုက်ဖို့ဒါတော့တိုက်ဖို့တခုပဲဒါပေမဲ့အောင်မြင်ခြင်းလားဆိုတော့အောင်မြင်မှုလုပ်တယ်ဆိုလို့ရှိရင်เนาะအဲ့ဒီဥစ္စာနီးမျိုးစုံပါလာတယ်ကို့မှာ option ပိုများလာတယ် right ဆိုတော့
ဒီ mission တွေတခုခုလုပ်လို့ရှိလို့ရှိရင်ဒီဥစ္စာကိုကျွန်တော်တို့ခေါ်တာ framing ပေါ့နော်ဒီ mission ကိုဘယ်လို frame လုပ်လဲဘယ်လိုစဉ်းစားလဲပေါ့နော်အဲ့ဒီဥစ္စာကအာ option နဲ့တဲ့ဥစ္စာဖြစ်နိုင်တယ် option များတဲ့ဥစ္စာဖြစ်နိုင်ဆိုအခုအချိန်မှာကျွန်တော်တို့ပြန်ပြီးတော့စဉ်းစားမှာစစ်တိုက်ချင်တာလားဒီဥစ္စာကို you know လွတ်လပ်ဖို့အတွက်လုံနေတာနိုင်ကျင်လာလားပေါ့နော်ဆိုအဲ့လိုဆိုရင်မြင်းမျိုးစုံနေရတယ်ဆိုဆန်စုပြောတဲ့အတိုင်းပဲသိတဲ့အတိုင်းပဲဆန်စုကအမြဲတမ်းပြောတယ်ဒီအကြီးမားဆုံးအကောင်းဆုံးပေါ့နော်ဘျူဟာကမဟာဘျူဟာပေါ့နော်ဟိုနည်းကိုမတိုက်ဖ ೇನೆ ရန်သူကိုတစ်နှက်တစ်ချက်မဖောက်ဖ ೇನೆ မတိုက်ဖ ೇನೆ နိုင်သွားတဲ့ဥစ္စာဒါအကြီးဆုံးအကောင်းဆုံးဘျူဟာတစ်ခုပေါ့နော်ဆိုအဲ့ဒီဥစ္စာလုံလို့ရတယ်so คุณน่ะပြောတယ်ဗျာအဲ့ဒီဥစ္စာကคุณနိုင်နေတာလားစစ်တိုက်မှာလားဆိုတော့ဥစ္စာเนี่ยသက်ဆိုင်နေတယ်ဟုတ်ကဲ့ဟုတ်ဟိုစစ်တိုက်မှာဆိုရင်တော့တနက်ကင်ပြီးပြစ်ဖို့ရုံကလွယ်ပြီးဘာမှမရှိဘူးဘာမှမရှိတော့ဒါပေမဲ့နိုင်နေတာဆိုရင်တော့ဒါคุณน่ะလို့စီယုံနာမျိုးတွေ depression ကိစ္စမျိုးတွေအများကြီးပဲပေါ့เนาะရန်သူကိုနေမျိုးစုံနဲ့လက်နှစ်ချောင်းလုံနိုင်မဲ့စိတ်သက်စစ်စင်ရေးတွေအများကြီးပဲရှိတယ်ဆိုတာဟုတ်ဒါตัวเองพ่วยอนิเนี่ยแหละตบปอกซีจินาวะเนาะอืออะกุเฉยมาเนาะดีสิตักกะตรุเยสิตักกะยั้นจานี่ไอ้เฉยมา psychological operation ซายอปกะยั้นที่ยောက်ไหนเนี่ย operation ดาเมไอ้ยุคซาลุบพุด้วยกะเนาะกูอ่ะตะเกะติบิวาซวยอ่ะบิวาไม่ရှိเบเนี่ยบามาออมเงินไม่เหลวแอนบิวาซวยတော့มั้ยဆိုရင်ตีได้ไดมั้ยเนาะยั้นตูโกตีရှိอ่ะมั้ยမိမိကိုသိရှိရမယ် right အဲ့ဒါဆိုလို့ရှိရင်ဆန်စုကျွန်မပြန်ဆန်စုပြန်ပြောချင်တယ်ရန်သူကိုသိရင်ကို့အကြောင်းကိုသိလို့ရှိလို့ရှိရင်တိုက်ပွဲတရားတိုက်ပါ case စိတ်ပူစရာမလိုဘူးဆိုတော့ဟိုသူပြောရတာရှိတယ်ဆိုတော့ရန်သူကိုသိဖို့အတွက်ကเนาะဒါ intelligence operation လိုပါလား intelligence operation ပြောလို့ရှိလို့ရှိရင်လေအဲ့ဒီဥစ္စာလေ viewer တခုပဲ intelligence operation လုပ်ဖို့အတွက် viewer တခုလိုတယ်စနစ်တကျပေါ့နော်လှုပ်လာလေလေကိုယ့်ရဲ့ရတဲ့ intel ကပို့ပြီးတော့တိကျလာလေလေအဲ့တိကျလာလေလေဒါဆိုဒီဥစ္စာကိုဘယ်လိုနည်းနဲ့ဒီရန်သူရဲ့ information ဘယ်လိုသုံးရမလဲ right နောက်ကိုအကြောင်းနဲ့သိဖို့လိုတယ်ကိုယ့်ရဲ့ capability ကဘာလဲဘယ်သူတွေကဘယ်နာမရှိတာလဲဘယ်လိုမျိုးလူမျိုးတွေရှိလဲဆိုတာအဲ့ဒါလေပို့သိဖို့လိုတယ်အဲ့လိုမျိုးနှစ်ခုသိလာပြီဆိုလို့ရှင်ဒီဥစ္စာခုနပြောစုံမျိုးအကြီးမားဆုံးဖြူပါနော်အကောင်းဆုံးဖြူပါကရန်သူမတိုက်ဖဲနဲ့နိုင်တယ်ဆိုတာပြောလို့ရတယ်အဲ့ဒါကြောင့်မလို့လေကျမတို့ကလည်းနိုင် you know အောင်မြင်ထားတဲ့ကျမအမြဲတမ်းပြောနေတာအောင်မြင်ထားတဲ့အာဒီ revolution တွေကိုပြန်ပြီးတော့သုံးသက်လိုက်လို့ရှိရင်သုံးချက်ထွက်တယ် dip right number 1 dip dip right d defection right i international pressure p is people support right အဲ့ဒါ fire power မဟုတ်ဘူးရန်သူတက်လို့ရတယ်ဟုတ်ပြီဒါဒါမဲ့ရန်သူကိုကိုယ့်ဘက်ကိုရောက်သွားကိုယ့်လူဖြစ်သွားအခုဆိုကြည့်ပါလားမြန်သွားပြီအာအဲ့ဒါကြောင့်မလို့ဒီ dip ကdefection အရန်ရေးကြည့်တဲ့အချက်တစ်ခုညာဟုတ်ပါဆရာအရန်ဒါကျွန်တော်တို့တော့ဒါတကယ်ကိုတည်တင်းတဲ့ဟာအဓိကတော့ရုံစီမံချက်တွေဆွဲကြတဲ့အခါမှာလေပါတယ်ဗောဆရာကြီးရန်သူမိမိဆိုပြီးတော့ကျွန်တော်ထည့်ဆွဲရတယ်အဲကျွန်တော်တိုင်မဲ့ရန်သူကသူ့စီကနေရတဲ့အချက်လက်တွေပေါ့သူအင်အားဘယ်လောက်ရှိသလဲဘာလက်နက်တွေသုံးသလဲအဲဘယ်လိုမျိုးနေရာတွေမှာတက်ဆွဲထားသလဲဒါမျိုးပုံစံမျိုးတွေထည့်ပြီးဆွဲရတယ်ဒါပြုံမှာမိမိအကြောင်းမှာထည့်ဆွဲရတယ်ကျွန်တော်တို့တိုင်မဲ့အဖွဲ့ကဘယ်လိုပုံစံမျိုးနဲ့တိုင်မလဲဘာလက်နက်တွေရှိသလဲအဲဘာတွေသုံးမလဲဒါမျိုးထည့်ဆွဲရပါတော့အဲ့တော့ရန်သူမိမိတီးဖို့ကလည်းအရန်ရေးကြည့်ရဆိုတဲ့အချက်ပေါ့နော်ဟုတ်အခုအချိန်မှာပေါ့နော်ရန်သူမိမိလို့ပြောလိုက်လို့ချင်းခုနပြောတယ်ပဲရန်သူကိုအားသာချက်ပါရှိလဲအားနေချက်ရှိလဲကိုကအားသာချက်ပါရှိလဲအားနေချက်ပါရှိလဲ right အဲ့ဒါနဲ့စတာအာအဲနောက်ပြီးတော့ရန်သူရဲ့အားနေချက်ကိုကိုရဲ့အားသာချက်နဲ့တိုက်ရတယ်ရန်သူရဲ့အားသာချက်ကိုကိုရဲ့အားနေချက်နဲ့တိုက်လို့ရှိရင်ကိုရှုံးတာညားတယ်ဆိုခုနပြောသားတယ်အခုအချိန်မှာရန်သူရဲ့အားနေချက် weakness ကသူရဲ့စိတ်ဓာတ်ဆိုကိုဘက်ကနေစိတ်ဓာတ်စစ်စင်ရင်းနဲ့လုံးမယ်ဆိုရင်ပို့ပြီးတော့အများကြီးအောင်မြင်ဖို့ရတယ်ဟဲ့ဆိုတော့အဲ့ဒီဥစ္စာလုံနိုင်ဖို့အတွက်ပေါ့နော်ဒီဥစ္စာဒီစနစ်တကျintel ops you know intelligence operation လို့ဟာကြကြတော့ဒီဟာကြကြရအောင်အခုဆိုလို့ရှိရင်ဒါဘာပေါ့စကားဆာကဆိုလို့ရှိရင်တို့ကတို့ရဲ့ဒီတက်တွင်း
အဆွေမျိုးဝဲတွေပေါ့နော်ဆွေမျိုးဝဲတွေတို့တို့ဒီတက်သွင်းမိသားစုတွေပေါ့နော်မိသားစုတွေကိုအဲဒီအပတ်စဉ်တို့ဒီဒါဘာတွေလောက်တာပေါ့ဆန္ဒဖော်ထုတ်ပွဲတွေလောက်တဲ့အချိန်မှာဆိုလို့ရှိရင်တို့ကဘာတွေလောက်လဲဆိုတော့ဒီဘက်ကူပြောင်းသွားတဲ့စစ်တီတွေရဲ့အရာရှိတွေရဲ့ဓာတ်ပုံတွေကိုတို့ကပြပြီးတော့မှအဲတို့ကိုသူတို့ကတော့ဗေနိုင်ငံရောက်နေတယ်ပေါ့နော်အဲ့ဒါအဲ့ဒီနိုင်ငံအစိုးရနဲ့ငါတို့ပြောထားတဲ့အဲဖန်စီဖို့ဖန်စီပြီးတော့မှပြန်ပြီးတော့မှမြန်မာပြည်ပြန်ဖို့ပေါ့နော်ဆိုင်စစ်ကောင်စီလက်ထက်ပြန်အပ်ဖို့အဲငါတို့တွေဒီလိုလုပ်နေတယ်ပေါ့နော်အဲ့တော့မင်းတို့လည်းသွားလို့ရှိရင်ပြန်ပြီးတော့အဖမ်းခံရမှာပဲအဲငါတို့ဒီလိုထတ်လုံးမှာပဲဆိုတော့ပုံစံမျိုးသူကဝါဒဖျက်မှုတွေလုပ်နေပေါ့နော်ဒါပေမဲ့ကျွန်တော်တို့ဘက်ကကြတော့အဲ့ဒီအပိုင်းတွေဆီမိုင်းပြောတဲ့အပိုင်းတွေနည်းနည်းသွားပြီးတော့အားနည်းနေတာတွေ့ရတယ်ဘာလို့ထပ်ပြီးတော့မှထပ်ပြီးဘက်ကူးပြောင်းလာအောင်လို့ထပ်ပြီးတော့ခေါ်နိုင်တဲ့အခြေအနေပေါ့နော်ဒါသူကသူတစိမ့်စိမ့်တော့လာတယ်ဒါပေမဲ့မျောမှန်းထားတဲ့နည်းနည်းလေးဟိုမျောမှန်းထားတဲ့ရလတ်တစ်ခုလောက်တိမသွားဘူးပေါ့နော်နည်းနေတယ်ပေါ့နော်အဲ့ဒါလေးနဲ့ပတ်သက်လို့ဒီကျွန်တော်တို့ဘက်ကနည်းနည်းလေးဘာတွေများအားနည်းနေသေးတယ်ဘာတွေများပြင်သင့်တယ်ပေါ့နော်အဲ့ရောင်မလို့ခုနပြောတော့ view ဟာကြကြ right အခုကတော့လုံနိုင်တည်းများလုံနေတယ်ဒါပေမဲ့ view ဟာကြကြစနစ်တကျမရှိသေးဘူးဒါတော့မှဒီလောက်လောက်အောင်မြင်တာအကယ်၍ view ဟာကြကြနဲ့စနစ်တကျလုံလာပြီဆိုရင်နော်ဒါပိုတော့မှဟိုရင်ပန်းနိုင်ကိုမြင်မြန်ရောက်မယ် right ဆိုတော့အခုချိန်မှာဒီ intelligence operation နဲ့ view ဟာနဲ့အရန်ရည်ကြီးတယ်ရန်ရည်ကြီးတယ်ဒါကြောင့်ရှိပိုင်းနေမှာကျွန်တော်အောင်မြင်ခဲ့တဲ့တိုက်ပွဲတွေလည်းအများကြီးပဲရှိတယ်။အဲအဲ့လိုပဲဒါကျွန်တော်တို့မလို့ခြင်းနဲ့ဒါဆုတ်ခွာရတဲ့ဟာမျိုးတွေလည်းရှိခဲ့တယ်ဆိုမှဒါတော်လိုင်းဘက်ကအဖွဲ့တွေနေနေပါတော့။ဒါအောင်မြင်နိုင်ရှိသူဂျာရှုံးနိုင်တွေလည်းရှိတယ်ဆိုမှအဲအဲ့လိုဟာမျိုးမှာအဲကျွန်တော်တို့ဒီဖြစ်စဉ်တစ်ခုပေါ့အောင်မြင်တာပဲဖြစ်ဖြစ်ဂျာရှုံးခဲ့တာပဲဖြစ်ဖြစ်အဲ့ဒီဖြစ်စဉ်ကနေပြီးကျွန်တော်ကသင်ခန်းစာယူနိုင်မှုကဘယ်လောက်ထိအရေးပါတယ်လဲဆိုတဲ့ဟာကိုသိကျင်တာဟုတ်ဆရာ။သိတဲ့အတိုင်းပဲဒီ operation planning စတာနဲ့ဘယ်အချိန်မှာ AAR လို့ခေါ်ရကျွန်တော်တို့ after action review လုပ်မလဲဆိုတာစတဲ့ကဒီ planning လုပ်တဲ့ကဘယ်အချိန်မှာလုပ်မလဲဆိုတာစင်ကျွန်တော်တို့ US စစ်တပ်မှာတော့လုပ်ထားပြီးသားကျွန်တော်တို့ AAR ဘယ်အချိန်လုပ်ဘာဆို AAR ကထွက်လာတဲ့เนาะဒီသင်ခန်းစာတွေ right ပြန်ပြီးတော့ကိုယ့်ရဲ့နောက်ထပ် planning cycle မှာပြန်ထည့်ရတယ် right ဆိုတော့အဲ့ AAR လုပ်တဲ့အခါမှာလေเนาะ AAR လုပ်တဲ့အခါမှာလေကိုဘာကောင်းတာလုပ်လဲ you know ဘာလုပ်လိုက်လို့ဘာမှလဲဘာမှန်လဲဘာမှလဲအဲ့ဒီဥစ္စာကိုအသေးအချာအစွဲထုတ်ရတယ်အဲ့လုပ်တဲ့အခါမှာတယောက်နဲ့တယောက်နဲ့အပြစ်တင်မှုပြောတာမဟုတ်ဘူးအပြစ်တင်တဲ့ blaming shaming လုပ်ဖို့မလုပ်ရဘူးเนาะဒီဥစ္စာဘာဖြစ်လဲဘာကြောင့်ဖြစ်သွားတာလဲဒါကိုအသေးအချာကြည်ကြည်လင်းလင်းအသေးချာနော်တိတိကျကျပို့ပြီးတော့ဆွဲထုတ်နိုင်လေလေကို့အတွက်နောက်ထပ် operation လုပ်တဲ့အခါမှာ you know ပို့ပြီးတော့အားကောင်းလာလေဟုတ်တယ်ရာအထောက်အကူပြုတယ်ရာရာဆိုကျွန်တော်တို့ဆို planning cycle က you know ပထမ diagnose နောက်ပြီးတော့ design ပြီးတော့ sure execute နောက်ပြီးတော့ရှင် assess and then ပြန်ပြီးတော့ diagnose ပြန်ပြီးတော့အဲ့ဒီဥစ္စာ planning ကတခါတည်းlinear ဟုတ်တာမဟုတ်တခါလုတ်ပြင်ပြီးတာမဟုတ် planning ဆိုတာအများအားဒီဥစ္စာ cycle you know တိုက်ပေါ်ရဘာလို့ဆို environment you know the operating environment သိတယ်မလားအများပြောင်းနေတာ right so အဲ့ဒီပြောင်းနေတဲ့ဟိုကိုကပြန်ပြီးတော့ assess လုပ်ပြီးတော့เนาะပြန်ပြီးတော့သုံးသပ်ပြီးတော့ပြန်ပြီးတော့ကိုယ့်ရဲ့ဥစ္စာကိုပြန်လုပ်ရတယ်အဲ့ဒီသုံးသပ်တဲ့အခါမှာကိုလုတ်ပြီးသွားတဲ့ဥစ္စာကိုပြန်ပြီးတော့ကြည့်ရတယ်ဘယ်ဥစ္စာအောင်မြင်လဲဘယ်ဥစ္စာမအောင်မြင်ဘူးလဲဘယ်ဥစ္စာကောင်းလဲဘယ်ဥစ္စာဆိုးလဲအဲ့ဒီဥစ္စာကိုလုတ်တော့မှဒါကိုကနောက်ထပ်ကောင်း so တိုက်ပွဲတိတဲ့အတိုင်းပဲ။နော်တိုက်ပွဲတစ်ခုကမားတာကြီးအများကြီးရှိတယ်။မှန်တာလည်းအများကြီးရှိတယ်။ဘာလို့ဆိုကိုကဒီမှာ heat of the battle you know အမှလုံနေရရဲ့ဆိုတော့အဲ့အရာကြီးရှိတယ်။အဲ့ဒီဥစ္စာကြီးရှုံးတဲ့ဥစ္စာတွေကိုကိုကတကယ်မလေ့လာနိုင်ဘူးဆိုလို့ရှိရင်အလကားရှုံးတာပဲဖြစ်သွားတယ်။ဟုတ်။ဟဲ့အဲ့ဒီဥစ္စာတွေအမှန်တော့တန်ဖိုးရှိတဲ့ဥစ္စာတွေ။ right တန်ဖိုးရှိတဲ့အတွေ့အကြုံတွေ။ right အဲ့တန်ဖိုးရှိတဲ့အတွေ့အကြုံတွေကိုကပြန်ပြီးတော့ယူလာကိုရဲ့ next cycle မှာပြန်ပြီးတော့ထည့်ဖို့လိုအပ်တယ်။ဟုတ်လို့ရတယ်ဟာအတိကကျွန်တော်ကအရှုံးဆိုပြန်မတွေးကျင်ကြအောင်ဆိုတော့တော်တော်များများလေနော်အဲဒါမဲ့အဲ့အရှုံးနေကနေပဲကျွန်တော်ပြန်ပြီးတော့သင်ခန်းစာယူပြီးပြန်ဖြည့်တင်းရမယ့်ဖူးတန်အတွေ့အကြုံတွေရှိတယ်ဆိုတာဒါတိကိုတည်ထားရမယ့်ဟာပေါ့နော်အဲကျွန်တော်တော်တော်များများဟာအဲ့ဟာကြောင့်ပြန်မတွေးကျင်ဘူးလို့အဲ့လိုမျိုးရှိတယ်ဟုတ်ဟုတ်တယ်နော်ဒါ emotion ဒါကစစ်တီတော်ရဲ့ကျင့်ဝတ်တစ်ခုနော်ဒါ discipline ဆိုတာအဲ့ဒီဥစ္စာကိုရင်ဆိုင်ရဲရမယ် right ကိုယ့်ရဲ့ emotion ကိုကိုယ့်ရဲ့စိတ်ဓာတ်ကိုနှပေးမှထားပြီးတော့ဒါတည်ငြိမ်အောင်လုပ်ပြီးတော့ okay ဒီဥစ္စာတို့
ဘာကြောင့်မားတာလဲအဲ့လိုမျိုးလုပ်တဲ့ဥစ္စာကြဒါစစ်တီတော့စစ်စစ်တယောက်ရဲ့ professional ဖြစ်တဲ့စစ်တီတော့တယောက်ရဲ့လုံနီလုံဟာအကျင့်ဝတ်ပေါ့နော်အဲ့ဒါ discipline တခုခု emotion ဖြစ်လာလို့ရှင် emotion ကိုထိမ့်သိမ့်ပြီးတော့လုံသိမ့်လုံထိုက်တဲ့ဥစ္စာကိုလုပ်တာဒါစစ်တီတော့ဒါ professional soldier နော်ဒါ professional soldier ရဲ့လုံနီလုံဟာဆိုတော့တကယ်ကို professional soldier ဖြစ်ချင်ရင်စိတ်ကူးထားတယ်ထင်လို့ရှိလို့ရှင်အဲ့ဒီဥစ္စာလုံနိုင်ရဆို emotion တခါလေးရှာအဲ့လိုမျိုးပါမကြည့်ခြင်းဘူးဒါစိတ်နာတယ်စိတ်နာပြီးတော့ဟိုဘာလဲမလုံသိတဲ့ဥစ္စာတွေဟိုလုံလိုက်တာအသိတယ်မလားစင်သုံးပန်းတွေကိုဝင်နေလုံတာအဲ့ဒီဥစ္စာတွေကမလုံစင်သုံးပန်းတွေကို emotion နဲ့တခါတဲ့လက်စားချေပေါ့နော်လုံလိုက်တဲ့ဥစ္စာကသူတို့ပြောတယ်ဟိုအခုဂျနီဗာဂျနီဗာနဲ့မဆိုင်အဲ့ဒါ operation နဲ့ဆိုင် operational effectiveness အဲ့လိုမျိုးလှုပ်လာလေလေကိုယ့်ရဲ့ဂုံတိတ်ခါကြလာလေလေပြည်သူလူထုရဲ့ယုံကြည်မှုလေးစားမှုတွေကြလာလေလေအဲ့ကြတဲ့နေရာစစ်ရှုံးနေနေပဲပြန်ကြည့်လိုက်မင်းအမိုင်တို့ဘာလုပ်နေလဲ right သူတို့လှုပ်တဲ့ဥစ္စာတွေကိုပြန်ကြည့်ပြီးတော့ကိုယ်လှုပ်တာပြန်ကြည့်ဟုတ်ထေသူတို့လှုပ်တဲ့ဥစ္စာတွေငါလှုပ်တာတူနေလားဒါဆိုပြောင်းတော့ပြောင်းပြန်လှုပ်ရမှာသူတို့လှုပ်တဲ့အတိုင်းလှုပ်လို့ရှင်ကိုပဲရှုံးမယ်သူတို့လှုပ်နေလှုပ်ဟန်တည်းကရှုံးတဲ့နီးဟန်နေလှုပ်နေလှုပ်ဟန်နေဆိုတော့မလှုပ်နဲ့ပြန်ပြီးတော့သုံးသက်ကြပါငါလှုပ်နေတာဒီနေ့မင်းအောင်လိုင်းတို့လှုပ်တာတူနေလား right တူနေလို့ရှင်ချက်ချင်းပြောင်းဘာလို့ဆိုတော့အဲ့ဒီဥစ္စာရှုံးမဲ့လှုပ်တယ်ဆိုကြမှာပြောခြင်းတယ်ဆိုအားလုံးပြန်ပြီးတော့သုံးသက်ကြပါစစ်တက်လုံနေတဲ့လုံနီးလုံဟာမြန်မာစစ်တက်ပေါ့နော်အခုဒီစက္ကဆလုံနေတဲ့လုံနီးလုံဟာနေမလုံကြပါနဲ့အဲ့ဒါလုံလို့ရှင်ကိုပဲရှုံးမယ်သူတို့လိုမျိုးပဲလိုက်ရှုံးမယ်သူတို့လိုမျိုးပဲဖြစ်သွားလိမ့်မယ်ဟုတ်ပါဘူးဟုတ်ပါဘူးအခုဆိုဟုတ်တယ်လေးဆိုရင်မင်းအောင်လိုင်းကအခုတုံမန်းဆိုတော့သူတို့စီမှာမရှိဘူးဆိုပါဘူးအကုန်လုံးသူလုံပစ်တယ်ပေါ့နော်အဲရဲဆက်လုံပစ်တယ်အဲကျောင်းအဖွဲ့တွေကတော့အဲ့လိုမဟုတ်ဘူးပေါ့နော်အဲကြာအဲ့လိုမျိုးများလုံမိနေပြီဆိုရင်ဒါမင်းအောင်လိုင်းနဲ့မထူးတော့ဘူးလို့ပဲပြောရမှာပေါ့နော်ဆိုပါအဲပြီးတော့ကြဒါခံယူချက်နဲ့ခန်းစားချက်နဲ့ပေါ့နော်ကျွန်မပြောပါခန်းစားချက်ကိုကျွန်တော်ဦးစားပေးလို့မရဘူးပေါ့နော်ဒေါ်လိုင်းဖြစ်နေတဲ့အတွက်ကျွန်တော်ကဒီကနေပြီးတော့ရရှိတဲ့သင်ခန်းစာလေးကနေဆက်ပြီးတော့ခံယူချက်နဲ့ဆက်သွားနိုင်ဖို့လိုအပ်တယ်ပေါ့နော်ဟုတ်ကဲ့ကျွန်မကြီးဟိုကျွန်တော်တို့ဒါကျွန်တော်တို့သိကျင်တဲ့ဟာလေးပေါ့နော်ကျွန်တော်တို့သိကျင်တဲ့ဟာလေးတွေလည်းဒါဟိုဒီလောလောလဲလဲစဉ်းစားမိတာပေါ့နော်ဟုတ်ဘာလို့ဆိုဆရာမကြီးနဲ့တွေ့လို့ရှိရင်ကျွန်တော်တို့ကတကယ်ဟုတ်ဖို့ကလေးဖြစ်သွားပြောတရားတွေမဲမဲသွားတယ်ဟုတ်တယ်မဲသွားတယ်ဆိုပြောတဲ့ဟာကိုနားထောင်ရင်လည်းကျွန်တော်မျောသွားအဲ့ဒီအကြောင်းအရာမှာမျောသွားပြီးတော့ငါဘာတရှိ့ကိုဘာတလန်းတက်ရမလဲဆိုတော့ကျွန်တော်ကမတက်တက်တော့ဘူးအဲ့လိုဖြစ်ဖြစ်သွားတယ်အဲကြောင့်မလို့ဒီနေ့တော့နည်းနည်းနှုတ်ဆိတ်သွားတယ်ပေါ့နော်အဲကြောင့်မလို့ဟိုပါဒီနောက်ဆုံးပေါ့နော်ဒီကျွန်တော်တို့ပြောတဲ့ဟာလေးနဲ့ပတ်သက်ပြီးတော်လန်ရေးတွေလည်းအကျိုးရှိမဲ့အကြောင်းအလေးနဲ့ပတ်သက်ပြီးတော့ဆရာမကြီးနေနဲ့ပြည်သူရောအကျန်တဲ့တော်လန်ရေးတပ်ဖွဲ့တွေရောပေါ့နော်အတီးတင်တီးထိုက်တဲ့ဟာလေးတွေပေါ့နော်ဆရာမကြီးနေနဲ့ဖြစ်ဆက်ပြီးတော့နည်းနည်းမျှဝေပေးပါဦးဟုတ်အခုချိန်မှာကျွန်မမြန်မြန်ပြောနေတဲ့အတိုင်းပဲပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်နော်ဒီ tipping point ကနေ end point ကိုမြန်မြန်ရောက်စီရင်ကျွန်တော်ပို့ပြီးတော့ပူပေါင်းဆောင်ရွက်ရမယ်။အဲပူပေါင်းဆောင်ရွက်တဲ့အခါမှာကျွန်တော်တို့မြန်မြန်စဉ်းစားတာဒီအဖွဲနဲ့ဒီအဖွဲနဲ့နော်နောက်ဟိုတိုင်းရင်းသားတွေနဲ့မမာရဲ့အဲ့ဒီတွေမကအမျိုးသားနဲ့အမျိုးသမီးနဲ့ပူပေါင်းဆောင်ရွက်ဖို့လိုအပ်တယ်။ right ကျွန်တော်ရဲ့ data ကပြထားတာကနော်65ရာခိုင်နှုန်းဒီတော်လိုင်းရဲ့65ရာခိုင်နှုန်းကအမျိုးသမီးတွေဖြစ်နေတယ်။အဲကျွန်တော်ကိုယ်နိုင်လေဒီမှာတွားပြီးတော့လူတို့တွေနဲ့တွေ့တဲ့အခါမှာဒီပြိတ္တထဲမှာအဲ့ဒါမှနေအမမကျမတွေ့တာလေ80ရာခိုင်နှုန်းလောက်အမျိုးသမီးတွေဖြစ်နေဒီထောက်ပို့နဲ့ပတ်သက်ပြီးတော့ပြီးပါမှာအပွဲတွေတွားလို့ရှိရင်လေအဖွားကြီးတွေကို၌တခါတည်းဟိုနေရှင်းချက်ဗာချက်ပြီးတော့ရောင်းပြီးတော့လုံနေအခုတည်းဒီပဲဟုတ်ဟဲ့ဆိုတော့ဒါပေမဲ့ကျမတွားတွေ့တာကဒီ decision maker level planning level မှာเนาะအမျိုးသမီးတွေမရှိသေးဘူးဆိုတော့အမျိုးသမီးတွေမပါလာတဲ့အခါကျတော့သူတို့မှာရှိနေတဲ့အသိဉာဏ်တွေစွမ်းရည်စွမ်းအင်တွေအပြည့်စုံမသုံးနိုင်ဘူးဆိုကျွန်မပြောမယ်စင်တကောင်နဲ့ပုံနာမျက်မြင်မြင်ပုံနာ6ရောက် right ဆိုအဲ့စင်ကြီးတကောင်ကအမျိုးသားတွေကတဝက်ကိုကင်နာတယ်တခြားတဝက်ကအမျိုးသမီးတွေကင်နာတယ်เนาะဘာလို့ဆိုကျွန်မတို့ operating environment စင်တကောင်လိုမျိုးပဲအကြီးကြီးပဲ right ဆိုတော့ဆိုပါတော့အမျိုးသားတွေကเนาะညွက်ကိုကင်နာတယ်ဆိုတော့စင်ကြီးကရက်တောင်ပါလား right နောက်ပြီးတော့ဆိုအမျိုးသမီးတွေကတော့ပြန် no no ဒီစင်ကြီးကသစ်ပင် so မျိုးသားတွေနင်တို့ဘာမှမသိဘူးနင်တို့ဘာတွေပြောနေမှမသိဘူး so ပြောလိုက်လို့ရှိရင်ဒီစင်ကြီးက6လောက်ရှိပါလားဆိုတော့မသိဘူး
သစ်ပင်ဆိုတာမသိဘူး။ဘာလို့ဆိုစင်တကောင်ကိုဆွဲချဖို့အတွက်နယောက်ကဆွဲရတာလွဲတာမဟုတ်ဘူး။ဒါပေမဲ့ဆင်ရဲ့ခြေထောက်ရှိနေတိတယ်ဆိုလို့ရှိရင်ခြေထောက်ကိုရိုက်ချိုးလိုက်ဖို့လွယ်တယ်။ဆိုကျွန်မပြောချင်တာကအမျိုးသမီးတွေပါဝင်လာလို့ရှိရင်ဒီနီးတွေမျိုးစုံ option တွေပုံများလာတယ်။ဟာရှူတော့တမျိုးဖြစ်တာကိုအဲ့ဒီဥစ္စာသူများသူတို့ကကိုယ့်နဲ့မတူလို့ဆိုပြီးတော့သူတို့မသိဘူးလို့ပြောနေမဲ့အစား right ညီတို့သိတာပါလေဆိုအဲ့ဒီမတူတာလိုချင်တာတယောက်နဲ့တယောက်နဲ့ရှူတော့မတူတာအမျိုးမျိုးမတူတာလိုချင်တာအခုအချိန်မှာအဲ့ဒီဥစ္စာကျမတို့ရဲ့ booster tipping point နဲ့ end point ဝေသွားဖို့အတွက် booster နော်ဒါတမျိုးနောက်တစ်ယောက်ကျတော့လူငယ်တွေလူငယ်တွေကအများကြီးပဲအခုချိန်မှာဒါပေမဲ့ decision maker level မှာသူတို့မရှိဘူးမရှိဘူးအဲသူတို့စီကပဲဒီနောက်သူတို့လည်းရှူတော့တမျိုးတခြားဟိုဗာလဲဟိုအစင်တကောင်ရဲ့တခြားနေရာမှာသူတို့ကြိုက်နာတာ right ဆိုကိုကအဲ့ဒီလိုပို့ပြီးတော့တိလာလေလေဒီဥစ္စာဒီဘက်ကမရရင်နောက်တနည်းနဲ့ဝင်လို့ရတယ်ဆိုပါတော့ drones ဟုတ်တယ် right သူတို့ပဲ drone ကိုစသုံးလာတာဟုတ်ကဲ့ဟုတ် rightဆိုတော့အခုချိန်မှာ drone technology ကပြောင်းနေတယ်ဆိုကလေးတွေပါဝင်လာလို့ရှိရင်ဒီ planning မှာကလေးတွေဒီကလေးတွေတော့မဟုတ်ပါဘူးလူငယ်ပါဝင်လာမယ်ဆိုလို့ရှိရင်အဲ့ဒီဥစ္စာသူကပို့ပြီး adapt ဖြစ်လိမ့်မယ်ဟုတ်ဘာလို့ဆိုစစ်တိုက်တယ်ဆိုတာဘသူက adapt ဖြစ်နေဘသူကပို့ပြီးတော့မြန်မြန်ဆန်ဆန်ဒီ operating environment ပြောင်းတဲ့ဥစ္စာကိုမြန်မြန်ကိုကပြောင်းနိုင်လို့ရှိရင်နိုင်တဲ့လူညီမပြောမယ်ကဘာဒုတိယကဘာစစ်မှာပေါ့နော် German general ပြောတယ်ငါတို့ American တွေကိုတိုက်နိုင်ရဲ့တဲ့သူတို့ဟိုသူတို့မှာရှိတဲ့စာကြောင်းပေါ့နော်သူတို့မှာရှိတဲ့စာအုပ်ထဲအတိုင်း doctrine နဲ့တိုက်မယ်ဆိုရင်တို့သူတို့နိုင်နေတယ်ဒါပေမဲ့ American တွေကရှေ့လာလို့ရှင်ပြောင်းပြောင်းသွားတယ်အများအားပြောင်းနေပြီတီထွင်ပြီးတော့လုတ်သွားတဲ့ခါကျတော့မလိုက်နိုင်ဟုတ်ဒါပေမဲ့အဲ့လိုမျိုးပြီးတူးထွင်ပြီးတော့ပြောင်းလဲတဲ့လုတ်တဲ့ဥစ္စာကများသောအားဖြင့်လူငယ်တွေကလုတ်တတ်တယ်ဆိုတော့အခုအချိန်မှာလူငယ်တွေကိုဒီစပွဲပိုင်းမှာနေရာပေးဖို့လိုတယ် decision maker level မှာဆိုတခုခု decision လုပ်တော့မယ်ဆိုစပွဲမှာကြည့်လိုက်အမျိုးသမီးအကုန်လုံးပါနဲ့ရအမျိုးသမီးနဲ့လူငယ်တွေပါလာမပါဘူးဆိုရင်အဲ့ဒီမှာမပြည့်စုံသေးဘူးဆိုလူတွေကအများအားလေပြည်ပါလာကူညီပေးပါလာကူညီပေးပါလို့အများအားအော်နေခေါ်နေတယ်ဒါပေမဲ့ကို့မှာရှိတဲ့နော်တကယ်ရှိတဲ့ human resource you know လူတွေရဲ့အသိဉာဏ်တွေပါအပြည့်စုံမသုံးတာသေးဘူးအပြည့်စုံမသုံးတာသေး right ဒါကြောင့်မလို့ဒီ tipping point နဲ့ end point ကိုမြန်မြန်ရောက်ချင်တယ်ဆိုလို့ရှိရင်ကျမတို့ mindset ကပြောင်းရတော့မယ်ကိုကတော့ကြီးစိုးလာတယ်ကျွန်တော်ဖယ်ရှားမှာရဖယ်ရှားတော့မှာအိတ်ကြတော့မှာကျမတို့လိုအပ်တဲ့ဒီ booster ရလာတော့မယ်ဆိုတော့ကျမရင်လည်းအခုချိန်မှာပူပေါင်းဆောင်ရွက်တယ်လို့ပြောလိုက်လို့ရှိရင်ဒီအဖွဲ့ရဲ့မျိုးစုံပူပေါင်းဆောင်ရွက်ဖို့လိုအပ်တယ်ဟုတ်ပါတယ်အဲ့ဒီကြားထဲမှာလည်းအမျိုးသားအမျိုးသမီးလူကြီးလူငယ်တခါတည်းပူးပေါင်းဆောင်ရွက်ဖို့လိုတယ်။အဲပူးပေါင်းဆောင်ရွက်တယ်ဆိုတာကလေသူတို့ကို decision maker လဲမှာနေရာပေးဖို့လိုအပ်လာပြီ။ဆိုအဲ့ဒီကြားတော့မှကျွန်တော်တို့ဒီ boost ကိုရမယ်။ဟဲ့ပြည်သူဒီသာအဓိကလူတွေ human resource ကအရင်ပဲ human resource ကောင်းလာလို့ရှိရင် fire power human power you know အဲ့ဒါပို့ပြီးတော့မှဟိုနေဖြစ်တယ်။ကျွန်မပြောမယ်Singapore ကျွန်မဟိုတလောရောက်တီတီလေးနိုင်ငံလေးတီတီလေးဒါပေမဲ့သူတို့မှာဗာလေဟိုတခြား resource တွေလည်းမရှိဘူးရေတောင်မရှိဘူးဟုတ်ကဲ့ဟုတ်တယ်ဒါပေမဲ့သူတို့က human resource လူတွေကိုအားလုံးအပြည့်စုံသုံးတဲ့အတွက်ကြောင့်မလို့ဒီနေ့မှာစင်ကာပူကနိုင်ငံကြီးတွေနဲ့တပေါင်တန်းနဲ့ဆက်ဆံလို့ရတယ်ဒီတီတီလေးကိုရေမရှိဘူးဒါပေမဲ့သူတို့ရေတန့်ကိုအမျက်နဲ့မလေးရောက်ပြန်ရောင်းတယ်ဆိုပါဆိုမရှိရှိရဒါကလူရဲ့ဟိုနဲ့အသိဉာဏ် mindset you know ဒီစဉ်းစားမှုဆိုအဲ့ဒီဥစ္စာပူပြီးတော့အရေးကြီးတယ်ဆိုဒီဥစ္စာကျမတို့ရဲ့အားသာချက် right ဒီဘက်ကအားသာချက်ဆိုတော့အားသာချက်ကိုပူပြီးတော့အားသာဟောဘယ်လိုလုပ်ရမလဲဘယ်လိုပူပေါင်းဆောင်ရမလဲဘယ်လိုပွဲထုတ်ရမလဲဆိုတဲ့ဥစ္စာအရေးကြီးဆုံးဟုတ်ဟဲ့ကျန်ကျေစုတင်ဆရာမကြီးကနော်အဲဆမိုင်းနဲ့ပြောရတိုင်းဆုံရတိုင်းမှာကျွန်တော်ကတကယ်ကြောင်းသားရီလို့ဖြစ်သွားပါဘူးเนาะတကယ်မှတ်သားရီပါเนาะအခုဆိုလဲဆမိုင်းပြောကတော့စီးလုံးမှုတွေအရေးကြီးလာပြီပြီးရင်နိုင်ညင်တာလားစစ်တိုက်ရှင်တာလားအဲအဲ့ဒါကြီးလဲဒါကြောင့်အများကြီးမှတ်သားရတယ်အဲပြီးတော့ကျတော့ကျွန်တော်
ဒါအောင်မြင်ဖို့အတွက်ဆိုရင်အမြင်ပေါင်းဆုံးရှိဖို့လိုတဲ့အခါမှာကျွန်တော်ခုနမရှိတဲ့ဖူဝါရကြီးဆိုးတာတွေဒါတွေကဖယ်ရှားဖြစ်ဖို့လိုအပ်လာပြီဆိုတဲ့ဟာတွေလည်းအများကြီးပဲပြောသွားတယ်ပေါ့နော်အဲ့တော့ဒီဥစ္စာတွေကကျွန်တော်တော်လိုင်းအတွက်တကယ်လည်းအားဖြစ်ပါတယ်စမိုင်းလာတိုင်းမှာအခုလိုမျိုးပေါ့နော်အကျိုးရှိစေမယ့်အကြောင်းအရာတွေအဲတကယ်ကိုကျွန်တော်ဒါအထူးယူရမယ်သင်ခန်းစာတွေအများကြီးပဲပေါ့နော်အဲ့ဒါတွေမျှဝေပေးရတဲ့အတွက်လည်းစမိုင်းကိုကျေးဇူးတင်ပါတယ်မကျမနေလဲတဲ့ဒီဥစ္စာဟိုကျမကြောင်ဆရာမကြီးမဟုတ်ပါဘူးဒီကပြောနေတဲ့ဥစ္စာကျမခုနပြောဆိုရဲငဲရန်မနေ့တိုင်းနားထောင်ပြီးတော့လေ့လာနေတာကြီးရှိပါတယ်ဆိုတော့လေကျမတို့ဒါအပြန်လာမှာအပြန်လာဟိုနေပါတယောက်နဲ့တယောက်နဲ့ဟိုပါလဲလေ့လာနေကြတာပေါ့နော်ရာဟုတ်ကဲ့ပါကျမအဲ့တော့ဒါကျွန်တော်တို့နားထောင်နေတဲ့ပြည်သူလူထုရောကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေရောဒါကျွန်တော်တို့တွေကျွန်တော်တို့ဒီဆရာမကြီးတီးတဲ့အတီတွေရဲ့ကျွန်တော်တို့တည်ကျင်တဲ့အတီတွေပေါ့နော်ကျွန်တော်တို့တည်ကျင်တဲ့အတီတွေရဲ့အာကျွန်တော်တော်လန်ပြည်သူလူထုရောတော်လိုင်းတပ်ဖွဲ့တွေရောလက်ရှိဖြစ်ပေါ်နေတဲ့အခြေအနေပေါ်မူတည်ပြီးတော့ပေါ့နော်အဲကျွန်တော်တို့တတ်နိုင်တဲ့လောက်ကလေးအမျှဝေပေးတာဖြစ်ပါတယ်ဗျအဲဒီစကားဝိုင်းလေးကိုနားထောင်ပြီးတော့တော်လန်ရဲ့အတွက်လည်းအကျိုးရှိရှိအသုံးချနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်